ဟုတ်ကဲ့ကျွန်တော်တို့နောက်တစ်ပွဲကတော့စောက်တန်းတင်းနဲ့ရခိုင်ယူနိုက်တက်တင်းတို့ပွဲစဉ်ပေါ့နော်မော်လမြိုင်ကွင်းမှာအရှင်ပြန်ကြအောင်ခင်ဗျအဲ့ဘောသုံးသပ်ပေးပါဦးခင်ဗျစောက်တန်းအတင်းကတော့ဒါသူကပြည်ရင်းပလေယာတွေနဲ့အဓိကစုဖွဲ့ထားတယ်ပြီးတော့အိမ်ကွင်းအားသာချက်အရန်ကောင်းတဲ့အတင်းပဲပြီးခဲ့တဲ့အပတ်ကလည်းအိမ်ကွင်းမှာဒါစကိုင်းအတင်းကိုဒါသူတို့အနိုင်ယူခဲ့တယ်ပေါ့နော်ဒါကစားခတ်တဲ့လို့ပြောရမယ်စကိုင်းအတင်းကိုဒါစောက်တန်းအိမ်ကွင်းမှာအနိုင်ယူဆိုတော့သူတို့ရဲ့ဒီရာဒီမှာတန်းစင်းတုံလွတ်ဖို့အတွက်ကိုသူတို့ရဲ့အဓိကပြစ်မှတ်ကအိမ်ကွင်းမှာရသလောက်အမှတ်ယူမယ်ဆိုတော့သူတို့ပြစ်မှတ်နဲ့တွားနေတာဗျကျွန်တော်တို့ပြောခဲ့တယ်လို့ပဲအင်ရှင်အားသာချက်တစ်ခုပဲရှိဟုတ်ကဲ့ဗျဟုတ်အိမ်ကွင်းဆိုလို့ရှိရင်တော့စောက်တန်းကဒါကစားပုံကတော်တော်ကြီးကိုကောင်းနေတယ်ကြိုးစားအထောက်မှုလည်းကောင်းနေအရှင်ပြိတ်သက်စိတ်ကျဉ်းလောက်ကစားနိုင်နေအသင်းပေါ့နော်အဲဒီချိန်မှာရခိုင်အသင်းနဲ့လာတွေ့နေတာတော့သူတို့တက်တာပွဲကျက်တဲ့ပွဲလို့တော့ပြောလို့ရတယ်ရခိုင်အသင်းကလည်းဒါပြီးခဲ့တဲ့ဘက်ကလည်းဇွဲကပင်ကဒါနိုင်တယ်ပေါ့နော်အိမ်ကွင်းအဝေးကွင်းသူခြေသွန်းရတယ်မရွေးပါဘူးကောင်းနေတယ်ကောင်းပါလေကောင်းနေဆိုတော့ရခိုင်အသင်းကတော့ဒါပြောမယ်ဆိုလို့ရှိရင်ဒီစုဖွဲ့မှုမှာတော့စောက်တန်းနဲ့တော့တာတယ်နောက်ပြီးတော့လက်ရှိမှာခြေရလဲသူကတော့တက်နေတဲ့အတင်းပေါ့ဒါပေမဲ့စောက်တန်းကတော့အိမ်ကွင်းမှာသူကအမှတ်မရရအောင်ခံပြီးတော့ကစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့သူကကစားနေတဲ့အတင်းဖြစ်တဲ့အတွက်ဘာပဲပြောသူအနည်းဆုံးရခိုင်အတင်းခြေရတော့အမှတ်သေးတယ်အနည်းဆုံးသေးတမှတ်ကတော့သူကပဲယူပါမယ်ပုံစံမျိုးပေါ့နော်ဒီပွဲတော့ကျွန်တော်ကသူကပြောလို့စောက်တန်းအနေနဲ့အနည်းဆုံးသေးတမှတ်ရမယ်ပွဲလို့တော့ကျွန်တော်မြင်တယ်ဗျဟုတ်ကဲ့နောက်တစ်ခုရှိတာဒီပွဲမှာတိုက်စစ်မှုကောင်းစီသူပေါ့နော်စောက်တန်းအတင်းကတိုက်စစ်မှုကောင်းစီသူပွဲပဲပြစ်တယ်ကြောင်းသုံးပါလားတပွဲပဲပြစ်တယ်ကြောင်းမပါနိုင်ဘူးဒါအားနေသွားတယ်ပေါ့နော်အားနေချက်တစ်ခုပါပဲစောက်တန်းအတင်းကပြီးခဲ့တဲ့ပတ်မှာဒါစကိုင်းကိုနိုင်ခဲ့လို့သူတို့အနေနဲ့တန်းစစ်စုံကနေတော့ငကူကလည်းလွတ်ပါတယ်ဒါပေမဲ့လည်းစိတ်ချတဲ့အနေထားမျိုးတော့မဟုတ်ဘူးနော်15မှတ်တကုံက13မှတ်ဆိုတော့တကုံနိုင်သွားတယ်ဥမာသူ့မှာစောက်တန်းရှုံးခဲ့တယ်ဆိုရင်ချက်ချင်းကိုပြန်ကျသွားနိုင်တယ်ဒါတော့လုံးဝမကွာဘူးပေါ့နော်စိတ်ချတဲ့အနေထားတော့မဟုတ်သေးဘူးမဟုတ်သေးဘူးဗျအဲ့တည်းဖြစ်လာကစားမဲ့ရခိုင်ယူနိုက်တက်အတင်းကဒီအဒီမှာခြေစွမ်းကောင်းနေပိုင်ဆိုင်ထားတဲ့အသင်းပေါ့နော်ဟုတ်ပါတယ်အာ ARE ဆိုရင်လည်းသူ ARE ကိုနိုင်ကစားလာနိုင်တယ်နောက်ပြီးခဲ့တဲ့ဘက်မှာလည်းဇွဲကွင်းနေသုံးခုတခုနဲ့ရှုံးနေတာ80ကျော်လောက်ရှိပြီ86မိနစ်လောက်ရှိပြီသုံးခုတခုနဲ့ရှုံးနေတာအားလုံးကဇွဲကွင်းနိုင်မျိုးပဲတွတ်ထားတဲ့အချိန်မှာတော့နောက်ကခြေပါကိုးတွေလိုက်သွင်းပြီးတော့နောက်ဆုံးဒါ90ရဲ့အချိန်နောက်ကျင်ချိန်ပုံမှာဆင်းနေတဲ့သွင်းကိုးနဲ့တုံးကို၄ခုနဲ့သူကပြန်နိုင်သွားတယ်နော်အဲ့တော့ရခိုင်ယူနိုက်တက်အသင်းရဲ့စူးစီးမှုနဲ့နောက်ပြီးတော့ချီချူးကျင်စရာတခုကစိတ်သက်ပေါ့နော်သူတို့အသင်းရဲ့စိတ်သက်ကတအားကောင်းတယ်ကြိုးစားအားထုတ်တဲ့စိတ်သက်အနိုင်ခံရှုံးမှုပြည်တယ်ကြိုးစားအားထုတ်တဲ့စိတ်သက်ကတော်တော်လေးကိုဒါချီချူးစရာပါဟုတ်ပါပြီအဲ့တော့စောက်တန်းအသင်းနေနဲ့ရခိုင်အသင်းကိုလုံးဝ short တက်လို့မရဘူးသူအမှတ်ယူဖို့ကြိုးစားမယ်ဆိုတော့တော်တော်ကတ်ကတ်ခဲခဲတို့ကစားမယ်အနေထားမျိုးရှိတယ်ရခိုင်အသင်းကလည်းစောနာကျွန်တော်တို့ပြောလို့အိမ်ခွင်းဝေးခွင်းမရွေးဘူးသူအနေနဲ့အမှတ်ရအောင်ယူမှာဘာသူလည်းအမှတ်ရအောင်ယူထားမှာဒါအလေလက်မှာသူအနေနဲ့တည်မြဲနိုင်မှာပေါ့နော်ဥပမာ5560ခုနောက်မဟုတ်ပါဘူး5560လောက်မှာသူအနေနဲ့အလေလက်အဆင့်မှာပေါ့နော်ဆက်လက်တည်မြဲနိုင်မှုဒါစိတ်ချမှာပေါ့နော်အခုလည်းစိတ်ချလောက်တော့ရှိပါတယ်တန်းတန်းစုံကတော့လုံးဝလွတ်သွားပြီဒါပေမဲ့လည်းသူအနေနဲ့တည်နေရအောင်ရောက်လောက် 125 win ဝင်အောင်သူအနေနဲ့ကြိုးစားမှာပေါ့နော်အဲ့တော့ဒီဘက်ကလည်းကျွန်တော်တို့ဒါမော်လမြိုင်ကပြည်သက်တွေလာကြည့်ကြပါဦးလို့ဒါနောက်ထပ်အကြိမ်နဲ့ရှိမယ်ပွဲကောင်းတစ်ပွဲပါပါခင်ဗျ